မြန်မာနိုင်ငံသို့ချစ်ချည်ခီးစဉ်အဖြစ်လာရောက်တဲ့တရုတ်နိုင်ငံရေတပ်သင်္ဘောသုံးစင်းနိုဘာ၂၈ရက်ကရန်ကုန်မြို့သို့ရောက်ရှိလာကြောင်းသိရပါတယ်။အဆိုပါရေတပ်သင်္ဘောသုံးစင်းမှာစစ်တီအင်အား9000ခန့်ပါဝင်ကြောင်းသိရပါတယ်။နိုင်ငံတော်စီမံချုပ်ဦးကောင်စီပြောဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကဒီနေ့မှာတော့ကျွန်တော်တို့တရုတ်ပြည်သူတပါးနိုင်ငံကမြန်မာနိုင်ငံကိုချစ်ချည်ရေးခရီ
ချစ်ချည်ရဲ့ခီအဖြစ်ရန်ကုန်မြို့တော်ရောက်ရှိလာတဲ့တရုတ်နိုင်ငံစစ်သည်မောင်များအားတပ်မတော်ရေမှအစင်းမြင့်အားရှိခြင်းများတရုတ်မြန်မာချစ်ချည်အသင်းဖွဲ့များတရုတ်ပြည်သူတမရနိုင်ငံဆိုင်ရာတန်ယုံနှင့်စစ်တန်ယုံမှတာဝန်ရှိသူများကကြိုးကြဲကြောင်းသိရပါသည်ဘို့ကြောင့်ဆောင်မေထွန်းကမြန်မာနိုင်ငံနဲ့တရုတ်နိုင်ငံဟာမနေ့ကကျွန်တော်ပြောခဲ့သလိုပဲမဟာဗျူဟာမိဘနိုင်ငံတွေဖြစ်ပါတယ
ပြည်ကတဲ့နိုဝင်ဘာ25ရက်ကလည်းနေဆက်ဒေသတည်ငြိမ်အေးချမ်းရေးနှင့်လုံခြုံရေးအတွက်တရုတ်နိုင်ငံတောင်ပိုင်းစစ်ဒေသဤပုံမှန်စီလူချင်းမှုကိုတရုတ်မြန်မာနယ်စပ်တွင်ပြုလုပ်ခဲ့ကြောင်းသိရပါသည်။